ဝင်လာပါကျွန်တော်တို့ရဲ့ရန်ကုန် insight channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဒီနေ့မှာတော့ game ဆော့တဲ့ညီကိုတွေအတွက်ကိုယ့်ရဲ့ game profile မှာ patch တို့ mobile legend တို့ free fire တို့ game profile မှာကိုယ်ပုံစံလာလေးကိုကိုယ့်ရဲ့နာမည်နဲ့တီးတန်းထားလို့ရမယ့် application လေးတွေဘယ်ကူရဲ့ application တွေကိုကျွန်တော်ကပြပြဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်နဲ့တစ်စိတ်ချင်းလုပ်ပြပြီးတော့တင်ပြဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ရဲ့ video လေးကိုအဆုံးထိတိုင်းလာကြည့်ပေးဖို့ပြောချင်ပါတယ်ဆိုတော့ကျွန်တော် intro လေးပြီးရင်စလိုက်ကြအောင်အရင်ဆုံးပေါ့နော်ကျွန်တော်ဒီမှာ e-sport logo maker ဆိုတဲ့ application လေးကိုကျွန်တော် Play Store မှာ download ရပါတယ်ကျွန်တော်ချက်ရှာပြမယ်ဒါလေးပေါ့နော်ကျွန်တော်တော့ download ပြပါကျွန်တော်တစ်ခါ open ပြပါမယ်အကောင့်တွေပါဝင်စားမလို့တော့ကျွန်တော်တစ်ခါသုံးလို့ရတယ်ကျွန်တော်အရင်ဆုံးကျွန်တော်ဒီမှာ create ဆိုတာဟာရှိရကျွန်တော်အဲ့ဒါသုံးပြမယ်ဒီမှာ create ဆိုတာကျွန်တော်ပုံတစ်ပုံတော့ကိုယ့်အကိုဖန်တီးရပါပေါ့နော်ကျွန်တော်လုပ်ရှင်တဲ့ပုံကိုဒီမှာဆိုရင်ကြည့်လိုက်ပါအများကြီးရှိရဝန်ဒါသူပြတဲ့ဟာရှိမယ်ဒီမှာကျွန်တော် shape တွေဆိုရှိမယ်ကျွန်တော်ပုံလေးတွေပေါ့နော်ဒီတော့ color တွေရှိမယ်ကျွန်တော်ဒီမှာ texture တွေရှိမယ်ဒီတော့ gradient ဆိုတော့ကျွန်တော် color တစ်မျိုးပဲပေါ့နော်အဲ့ကောင်လေးရှိတယ်ပေါ့ဒီမှာတော့ချက် optional ဆိုကျွန်တော်ပြပေးမယ်ဒီတော့ကျွန်တော်တို့က background ထားခြင်းကျွန်တော်ဒီမှာ gradient ဆိုတော့နှိပ်လိုက်ပါအဲ့ပြီးကျွန်တော် set ရေးပေးရမယ်ဒီမှာကျွန်တော်တို့ကဒီအရောင်လေးကိုဆွဲပြီးတော့ကျွန်တော်တို့ထားခြင်းနဲ့အရောင်ထားလို့ရတယ်ဟောကျွန်တော်ဒီမှာအစိမ်းထားပြမယ်ဒါရေးပြီးကျွန်တော်ဒီမှာ shape ဆိုတာကျွန်တော်ဒီမှာဒီပုံလေးပေါ့ကျွန်တော်အဝိုင်းလေးပါလေးပေါ့ဒါဆိုကျွန်တော်လုပ်တဲ့ပုံစံနဲ့တော့လိုက်ပြောင်းရမယ်ဒီမှာချိန်လို့ရတယ် application ချိန်လို့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်တော့မထားဘူးဒီတော့ logo ဒီမှာပေါ့ဒီကျွန်တော်ပြထားတယ်ကျွန်တော်တက်ခိုင်းနေရ logo ပေါ့ဒီမှာကျွန်တော်ဒီမှာကိုကြိုက်တဲ့ပုံရေးထားလို့ရပြဒီမှာပေါ့နော်ကျွန်တော် online store ဆိုတာရှိတယ်ဒါအောင်မလုံလောက်တင်းကျွန်တော်ပြမယ် online store ဆိုတာကျွန်တော်ပုံတစ်ပုံချင်းပြန်တောင်းအောင်ပေါ့နော်ကျွန်တော် pack 1 pack 2 pack 3ဆိုမှကျွန်တော်ရှိလိမ့်မယ်ကျွန်တော်ငကိုပေးလိုက်အောင်မကြိုက်ရင်ဒီမှာကျွန်တော်တော့တောင်းလို့ရတယ်ဒီမှာဆိုကျွန်တော် AD ဆွဲဟာလေးပြထားတယ်အဲ့ AD ဆိုတာကျွန်တော်ကြော်ညာကြည့်မှရမှာပေါ့နော်အဲ့ပုံလေးကအဲ့လောက်ပါပဲဘာလဲ pack 2 pack 2ဒီမှာတစ်ခုနဲ့တစ်ခုကတော့ pack တစ်ခုနဲ့တစ်ခုကတော့ပုံမတူဘူးပေါ့နော်နည်းနည်းကွဲသွားရေပေါ့ကျွန်တော် battery ကိုပြမယ်battery လေးလိုပဲပေါ့နော်ဒီကောင်ဆိုရင်လည်းရှိရဟိုင်းနဲ့မတူဘူးဒီမှာ search bar ရှိရပေါ့နော်ကျွန်တော်ဒီ search bar နဲ့ကျွန်တော်ကိုကြိုက်တဲ့အားကိုကျွန်တော်ရှာပြီးတော့တစ်ချက် try ကြည့်လို့ရတယ်ပေါ့နော်ကျွန်တော်ပြန်ဆက်လိုက်မယ်ပြီးမှကျွန်တော်ဒီမှာကိုပေးတဲ့ဟိုင်းနဲ့တစ်ခုလုပ်ပြမယ်ပေါ့နော်ကျွန်တော် gain အတွက်ဆိုတော့နှိပ်ရလို့နှိပ်ပြီးပါကျွန်တော်ဒီမှာ adjust လုပ်လို့ရဒီကောင်လေးကိုကျွန်တော်အကြီးသေးလုပ်လို့ရတယ်ဒီမှာအရင်သေးအောင်လို့အရင်ကြီးအောင်လုပ်လို့ရတယ်ပြီးကျွန်တော်ဒီမှာ test ရှိမယ် test box ကျွန်တော်ပြလာတယ် test box ကိုနှိပ်လိုက်ရင်ကျွန်တော်ဒီမှာဒီအားလေးပေါ်လာမှာဒီမှာကျွန်တော်ရေးရင်လည်းရေးလို့ရတယ်ကျွန်တော်ဒီမှာ font color ရေးလိုက်မယ်ကျွန်တော်မမြင်အောင်ဆို color ကိုကျွန်တော်ဒီမှာဝါလေးကျွန်တော်ထားလိုက်မယ်ပြီးကျွန်တော်ဒီမှာ font ကျွန်တော်ပြန်ထားတယ် font နဲ့ကျွန်တော်ဒီမှာငကိုပါတဲ့ font ကိုကျွန်တော်ရေးလို့ရတယ်ဒီမှာ game dot ဆိုတော့ကျွန်တော်အများကြီးရှိရပါတော့ကျွန်တော်အစီအမီရရေးလို့ရတယ်ဒီမှာပြီးကျွန်တော်တစ်ခုရေးလိုက်မယ်ပြီးကျွန်တော်ဒီမှာ section effect ကိုကျွန်တော်နှိပ်လိုက် effect ဆိုတော့ကျွန်တော်ဒီမှာပေါ့ပြပေးမယ်ဒီမှာနောက်က background ကိုကျွန်တော်တွေ့လာကျွန်တော်ဖုန်းထဲမှာ wallpaper ထားတယ်ပဲနောက်ကဟာကိုတခုခုထားတာပေါ့နော်ဒီမှာကိုကြိုက်တဲ့ပုံလေးထားလို့ရတယ်ဟုတ်ပြီနော်ကျွန်တော်ဒီမှာဆိုရင်အခုနာမည်ထည့်ဖို့ကျွန်တော် logo ထည့်ပြီးသွားပြီပြီးမှကျွန်တော် color and texture ဒါကျွန်တော်ခုနပြောခဲ့တဲ့အတိုင်းကျွန်တော်အရောင်ပေါ့နောက်က background ကိုကျွန်တော်ကြိုက်တဲ့အရောင်ရေးလို့ရတယ်ကိုနဲ့လိုက်တဲ့အရောင်ရေးလို့ရတယ်လွယ်တယ်နော်ဒါလေးချင်းကောဖန်လို့ရပါပေါ့နော်အဲဆိုရင်ကျွန်တော်ဒီမှာတစ်ချက် save လို့ရပြီပေါ့နော်ဒီမှာဆိုရင်ကျွန်တော်ပြထားပေးရဲ့ဒီညာဘက်အောက်ဆုံးမှာ save for ထားလေးရှိရဲ့တော့ချက်နှိပ်လိုက်ဒီမှာကျွန်တော်နှစ်ခုရှိရဲ့ JPEG and PNG ပေါ့နော်ဒီမှာကျွန်တော်နှစ်ခုရေးလို့ရတယ်ကျွန်တော်တို့ဒါကို JPEG နဲ့ပဲထုတ်လိုက်ပါ PNG နဲ့ကတိတ်မထုတ်ဘူးနော် JPEG နဲ့ပဲထုတ်ပါဒီအောက်ကလေးပေါ့နော်ဒီပုံလေးကပြီးသွားပြီပေါ့နော်ဒါ provide ထားလို့ရတယ်ဒီမြောက်ကိုလုပ်ပေးခြင်းလည်းရတယ်ပေါ့နော်ပြီးကျွန်တော်နောက်တစ်ခုဆိုတာကျွန်တော်ဒီမှာဆိုရင် template ဆိုပါတယ်ဒါကတော့ကိုယ်တိုင်လုပ်ဆရာမလိုဘူးပေါ့နော်ကျွန်တော်ပြပေးမယ် template ကိုနှိပ်လိုက်ဒီမှာကြည့်လိုက်ကျွန်တော်ကြော်ညာကြည့်မှရရဟာပါတယ်ဒါတို့ background တွေရော color တွေရောအကုန်လုပ်ပြီးတာဒီမှာ patch ရဟာလည်းပါတယ်ဆိုတော့ဒီ yellow set ပေါ့ patch ရအောင်ကျွန်တော်ဆက်နှိပ်လိုက်မယ်ဟုတ်ပြီဒါဆိုကျွန်တော်ဒီမှာမလုပ်ရတယ်ပုံတော့တစ်ခုလည်းယူလို့ရတယ်ဗျဒီမှာဒီလားကျွန်တော်ဒီမှာတကယ်ကြီး3လောက်ဆိုရင်ဒီမှာ3ပုံထားလို့ရတယ်ကျွန်တော်ကြော်ရဲထားမယ်ပြီးကျွန်တော်ဒီမှာနာမည်ထားလို့ရတယ် color change ပေးရမယ်ပေါ့နော်ဒီကျွန်တော်စိတ်အောင်လေးပဲထားလိုက်မယ် font ကျွန်တော်ခုနပြောခဲ့တဲ့အတိုင်းပဲကျွန်တော် font ကိုပြန်ယူလို့ရတယ်ကျွန်တော်ဒါတခြားမပြောတော့ဘူးခုနပြောခဲ့ပြီးတာပါဗီဒီယိုရမ်းရှည်အောင်ပါဆိုလို့ပါနော်ဒါကျွန်တော်ပြီးတော့ပြီပေါ့နော်ဒါကကျွန်တော်တို့ template ဆိုတော့ပို့ပြီးတဲ့အချိန်မြန်နေပို့ပြီးလွယ်ပေါ့နော်ပြီးကျွန်တော်နောက်တစ်ခုပြမယ်ဒါဆိုကျွန်တော် ready made ပေါ့နော် ready made ဆိုရင်တော့ကျွန်တော်ကဒါကိုတစ်နေ့လေးဒါလည်းကျွန်တော်တို့ကိုကြိုက်တဲ့နာမည်ထည့်လို့ရတယ်ထည့်ပြီးကျွန်တော်တို့က AI နဲ့ကျွန်တော်နာမည်ကိုဖန်တီးပြီးမှာပေါ့နော်ဒါလည်း AI ကိုအခြေခံထားတဲ့ software တစ်ခုပါ
ပြီးကျွန်တော် re-edit ဆိုတာကျွန်တော်ချက်နေပြမယ်ဒါခုနကျွန်တော်လုပ်ခဲ့ပုံတွေပေါ့နော်ကျွန်တော်ရဲ့အဲ့ဟိုကျွန်တော်ရဲ့လုပ်ခဲ့ပုံတွေကိုပြန်ပြီးတော့ပြင်လို့ရတယ်ပေါ့နော်အဲ့ re-edit ကိုနှိပ်ပြီးတော့โอเคဒါပါဗျဒီမှာ save ဆိုနှိပ်လိုက်ရင်ကျွန်တော်ခုန save ထားပုံတွေကိုကျွန်တော်ပြန်ကြည့်လို့ရတယ်ကျွန်တော်တပုံနဲ့လုပ်ခဲ့အောင်တပုံနဲ့ပြန် save လို့ရပါဘောနော်အများကြီးပြန်ယူလို့ရတယ်ဗျအခုကျွန်တော်ပြောခဲ့ရအောင်ကျွန်တော် gain အတွက်ပေါ့နော်ဒါပေမဲ့အဲ့အောင်လုပ်တော့ဝိုင်းကျွန်တော်နောက်တဲ့တခြားဟာတွေလည်းကျွန်တော်လုပ်လို့ရတယ်ဗျကျွန်တော်ကအဓိက gain profile အတွက်ကျွန်တော်ကအဓိကပြောခဲ့ရတခြားကျွန်တော်တို့စီးပွားရေးလုပ်ငန်းအသေးလေးဖြစ်ဖြစ်ကျွန်တော်ဝါနာရဖြစ်ဖြစ်လုပ်ရှင်လည်းလုပ်လို့ရတယ်ကျွန်တော်ဒီမှာ logo maker ဆိုတဲ့ application ရှိရပေါ့နော်ဒီကောင်လေးပေါ့အောင်ကျွန်တော်ရှင်းနေပြမယ် Play Store မှာရှာလို့ရတယ်ဒီမှာကျွန်တော်တစ်ချက်ယူလို့ရတယ်ဒါတော့လည်းပို့ပြီးတော့စီးပွားရေးဆန်တယ်ပေါ့နော်ဒီမှာ e-sport gaming တော့လည်းရှိမယ်ပေါ့နော်ဒီမှာပြီးတော့ business logo ဒါလုပ်ငန်းသုံးပေါ့ဗျာလုပ်ငန်းတည်တည်မမပေါ့အဲ့လိုမျိုးပြီးကြီးတာပြီးတော့ကြီးလို့ရတယ်ပြီးတော့ဒီမှာ company logo တွေပေါ့နော်ဒီမှာကြည့်လိုက်ဒီမှာ pro ဆိုတာပါတယ် pro ဆိုတာသုံးဖို့ဆိုကျွန်တော် pro version ဝယ်ရမယ်ပေါ့နော်ကျွန်တော်ဒေါ်လာပေးပြီးတော့ဝယ်ရမယ်ကိုကဒေါ်လာမပေးနိုင်ဘူးမပေးချင်ဘူးဆိုတော့ရတယ်ကျွန်တော် family ကကျွန်တော်အစီအမံလေးကိုဖန်တီးလို့ရတယ်ဒီမှာကျွန်တော် food logo အစားတောက်တွေအတွက်ကျွန်တော်လုပ်လို့ရတယ်ဒီမှာ luxury logo ဆိုတာကျွန်တော်တို့ရွှေဆိုင်တွေပေါ့နော်ကျွန်တော်တို့လုပ်ငန်းကြီးတွေလုပ်လို့ရပါပေါ့သူကပို့ပြီးတော့လှတယ်ရွှေအောင်လေးနဲ့လုပ်ထားတယ်ပြီးကျွန်တော် brand logo ရှိရဲဒီမှာပေါ့နော်အများကြီးပြဒီထဲမှာကျတော့ကျွန်တော်တစ်ခုလုပ်ပြမယ်ပေါ့နော်ချက်နေလေပါ on လို့ဒီမှာကကျွန်တော်ခုနရွေး logo ပေါ့ဒီကောင်လေး template တုံးလို့ပါပဲကျွန်တော်ဒါကိုနာမည် change လို့ရမယ်ကျွန်တော်ကိုကြိုက်တဲ့ဟာပြန်ထည့်လို့ရတယ်ပေါ့နော်ဒီမှာတော့ကျွန်တော် address ကျွန်တော်ကိုထည့်ခြင်းနာမည်ပြန်ပြောင်းလို့ရတယ်ပေါ့နော်ပြီးတော့ဒါမှ color ပြန်ရွေးလို့ရမယ်နော်ကျွန်တော်လည်းအခု sticker တစ်ပုံရွေးလာခဲ့ရပါတော့ဒါကျွန်တော်ဒီမှာထားလို့ရတယ်ဒါဥမာကျွန်တော်ဥမာပြပါတော့လိုရတာကျွန်တော်ဒီမှာပြတ်ထွက်လိုက်မယ်ကျွန်တော် project ရဲ့ဟာကိုကျွန်တော်ကိုယ့်ကိုပြန်ပြီးတော့တခြားပြန်ရွေးပြီးတော့လုပ်လို့ရတယ်ပေါ့နော်ဒါဆိုရင်အများကြီးသုံးလို့ရတယ်ပေါ့နော်ကျွန်တော်ကတော့ခုနကလေးပြခဲ့ပြီးတော့ကျွန်တော်တခြားမပြတော့ဘူးအဲ့လိုလုပ်တတ်မယ်လို့ထင်ပါတယ်โอเคဒါနောက်ဆုံးတစ်ခုပေါ့နော်နောက်ဆုံးတစ်ခုအနေနဲ့ကြတော့ကျွန်တော်ခုနဟာရီလိုပဲဒီကောင်လေးကျွန်တော်အကြမ်းမြင်လေးပြပါမယ်မ logo maker ဆိုတဲ့ application လေးဒီဆိုမှရှိရဲဒီမှာတော့ဒီမှာကျွန်တော် free ရှိမယ်ဒါက free အရင်များရဗျာနော်ဒီမှာ gaming တော့ဆိုလည်းရှိမယ်ဒီမှာ personal brand အများကြီးရှိရဲဒီ search bar ပါရပေါ့နော်ဒီ search bar မှာကျွန်တော်ကကိုကြိုက်တဲ့ဟာကိုရှာပြီးတော့ရွှေ့လို့ရတယ်ပေါ့နော်ကျွန်တော် template တွေကျွန်တော်စာရေးပေါ့နော်ဒီမှာ gaming တွေရှိရဲအများကြီးရှိရဲပေါ့နော်အဲ့ချက်နေရမယ် gaming တခုဒီမှာပေါ့နော်ကျွန်တော်ဒီမှာ test တွေရေးလို့ရမယ် test တွေထည့်လို့ရမယ်ဒီမှာ icon ဆိုတော့ကျွန်တော်ဒီမှာပေါ့ကျွန်တော်စီးပွားရေးလုပ်ငန်းတွေမှာသုံးရတဲ့ပုံလေးပေါ့နော်အဲ့တော့ကျွန်တော်ထည့်လို့ရတယ်မကျွန်တော် shape တွေရှိမယ်ကျွန်တော် background change လို့ရမယ်ပေါ့နော်ပြီးကျွန်တော်အကုန်လုံးလုပ်လို့ရတယ်ကျွန်တော်လိုချင်တဲ့အားကိုအပေါ်မှာ save ဆိုတော့နေပြီးတော့ကျွန်တော်ဒီပုံ save လိုက်လို့ရတယ်အဲ့ဒီဒီပုံက pro ရဲ့ဖုန်းကိုရောက်သွားပြီပေါ့နော်ကျွန်တော်တော့မ save ရဘူးကျွန်တော်ပြန်ထပ်လိုက်မယ် okay ဒါဆိုတော့ကျွန်တော်ဒီပြပြခဲ့ရတော့ကျွန်တော်ဒီကျွန်တော်တို့ game profile တွေထားနေတာဖြစ်ဖြစ်ကျွန်တော်ရဲ့ဒီလုပ်ငန်းသေးလေး online shop တွေပေါ့နော်အဲ့တော့ site တွေပါတယ်ကျွန်တော်တို့ကူညီပေးနေတာဖြစ်ဖြစ်စီးပွားဖြစ်ဖြစ်ပေါ့နော်ဒါကိုအခြေခံအားစပြီးကျွန်တော်လုပ်လို့ရတယ်လေပေါ့နော်ကိုယ့်ကိုတပတ်တလဝင်ရှာခြင်းနေဆိုလဲဒါလေးကိုသုံးလို့ရတယ်အခုတကယ်ချင်းပေါင်းနေကြတဲ့မှာကိုယ်လုပ်ပေးခြင်းနေဆိုလဲအိတ်ပုံလေးနဲ့ကျွန်တော်တို့သက်ဆောက်ပေးလို့ရတယ်လုပ်ပေးလို့ရတယ်ပေါ့နော်ဒါအကုန်လုံးကျွန်တော်တို့ဖုန်းထဲကိုထည့်ထားနေတာပေါ့ဗျာဒါကျွန်တော်ဖုန်းထဲမှာထည့်လိုက်ပြီးကျွန်တော်ပြင်းကျွန်တော်ဒါလေးတစ်ချက်လေးလာကြည့်လို့ရရင်နော်ကျွန်တော်တို့ရဲ့ကိုအဆက်ချင်နေရတော့နိပညာပိုင်းနဲ့ပတ်သက်တဲ့အကြောင်းအရာကိုနေ့စဉ်ပြတ်တိဆက်ပေးနေဖြစ်တဲ့ကြောင့်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်မှာဘေးမှာရှင်တို့ဒီခေါင်းလေးကိုနှိပ်ပြီးကြည့်မိလိုက်ရကပါတယ်ဆိုတော့ကျွန်တော်နောက်တစ်ပုံမှာပြန်တွေ့ကြမယ်